ஹலோ ஹலோ மீங்களாவா மீங்களாவா சார், இருபத்தி அஞ்சு உள்ளி நல்லா சார் வாங்கி போகலாரு சீசிலோ சாம்பே சின்ன சீசிமா பிரியாதிக்கு நிம்மாட்டோம் திருப்பி பேரை பி சாரு குய்யாரி சாட்சி தோமாரி யாருமா யாமாவா டைமே திடீர் பிரியாதிக்கு என் சீசுரோ தி சொல்லோ யோ சீட்டாய் போமா பீல சென்னை சீரிய பெற்றாமோ டெல்லி பிரியாதிக்கு சீமன் கூக்கோன கொய் தூய நிம்மாட்டோமா டோவி சீ கண்ண குய் கணும் யாசின பிடே பிரியாசி நவாரோ தாவி பௌச்சி வாசே சொல்லோ டெல்லிக்கா லுங்க சீசி சொல்லோ காரன் ကိုယ်နိုင်ခွဲကြော်သွားရင်နိုင်ခဏခဏကြည့်ရတယ်ဆိုတော့ကျွန်တော်ကဟိုနာမည်တစ်ခုရထားတယ်ဒီကျွန်တော်တို့စာလေးဆာဗစ်မှာကျွန်တော်ပတ်တော်ဝင်ခဲ့တဲ့ချိန်ဆိုတန်နိုင်ခဏခဏတန်နိုင်ကြော်သွားတယ်ဆိုတော့အစီအစီဝေးမှာအဲ့ဒီအကြောင်းကဟာတာအနေနဲ့ပြောကြတယ်ဆိုတော့အစီလူကြီးတယောက်ပြောခဲ့တယ်တော်ကြနေဟိုဘယ်လိုပြောမလဲအဲ့ဒီအချိန်ကဘာလဲမသိဘူးကျွန်တော်လည်းအချိန်ကအကြိုက် ဟိုတရားဟောတူတူလေးဟောနိုင်တဲ့လူမျိုးပေးကြပါတော့လို့ကျွန်တော်ကစပြီးပြောလိုက်တာကျွန်တော်ကိုယ်တိုင်ကမှားတာပြောတာဆိုတော့သူကပြောတယ်ကျွန်တော်ကြည့်ပြီးတော့ပြီးဆောင်းတယ်တော်ကြနေ15မိနစ်လောက်ဆိုပြီးမှတနင်္ဂနွေတော့ဟောတဲ့ဘလုတ်နေတယ်အဲကျွန်တော်ဆောင်းပြောနေပြီဆိုတော့ဒီလေဆိုတော့ကျွန်တော်ကတခါတခါလက်ခံလို့ပြောလို့ဝင်ငါ့ကြာတက်တယ်ဒါပေမဲ့ဒီနေ့ကလူငယ်စီစီဆိုတော့ဘာဖြစ်ဖြ
ကြာသွားရင်ဒီလိုလာပြန်ပြီးဆိုရင်မှမိသားစုပို့နေကြမှာဆိုတော့အဲကျေးဇူးတင်တယ်ဆိုတော့ဒီနေ့ကျွန်တော်လည်းမတင်မှတ်ပဲနဲ့ဒီနေ့တော့ကျွန်တော်ရဲ့လူငယ်စီစဉ်မှာနှုတ်ပတ်တော်ဝင်ရောက်ဖို့အတွက်အချိန်ရမယ်လို့မျှော်လင့်ထားဘူး။ဘာဖြစ်လို့ဆိုတော့အာကျွန်တော်တို့ဒီမလေးရှားမှာဆရာဆရာသမားတွေတအားများတဲ့ခါကျတော့ပြီးကျွန်တော်တို့အထဲမှာလည်းတကယ်ဘုရားသခင်နှုတ်ပတ်တော်စစ်ကိုဝင်ခန့်နေတဲ့ပြည်အများကြီးရှိတယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်ကမျှော်လင့်ဘူး။ဒါပေမဲ့ဒီညမှာမတင်မှတ်ပဲနဲ့စနေနေ့ညနဲ့တနင်္ဂနွေညလာမသိဘူး။ကျွန်တော်ဖုန်းနဲ့ဆက်တယ်။ဆိုတော့အာဘာဖြစ်ကျွန်တော်တို့ကျေးဇူးတော်ပဲကျွန်တော်တို့ကတပတ်ကြိုတင်ပတ်ကြိုတင်ပြောရင်လည်းအာခေါ်တဲ့အရာတွေကဒီတိုင်းပါပဲ။သူများရဲ့လိုတကယ်ဆရာကြီးတွေမဟုတ်တဲ့အခါကျတော့ဘာဖြစ်အချိန်နည်းနည်းရရင်လည်းအာကျွန်တော်တို့အထဲမှာရှိတဲ့ဘုရားခင်ကောင်းမြတ်ခြင်းအကြောင်းတွေကျွန်တော်ခန့်စားနေရတဲ့အရာတွေပဲကျွန်တော်ဝင်ခန့်တည်ခံမှာဖြစ်တယ်ဆိုတော့ဒီနေ့ကဘာဖြစ်အတတ်နိုင်ဆုံးအာတူတူလေးဝင်ခန့်နေဖို့အတွက်ကျွန်တော်ပြင်ဆင်ထားတာဖြစ်တယ်ဆိုတော့အာနောက်ပတ်တော့အများကြီးဝင်ခဖို့ကျွန်တော်စီစဉ်ရှိတဲ့ခါကျတော့ဒီလူငယ်တွေကိုအားပေးချင်တာလည်းနည်းနည်းရှိတယ်။ဆိုတော့ကျွန်တော်တို့လူငယ်တွေကကျွန်တော်အများအားအခုနကျွန်တော်တို့လူငယ်ဥပဒ္ဓပြောသလိုပေါ့ကျွန်တော်အားနေလူငယ်စီစဉ်အများအားတက်တယ်။လူငယ်ရဲ့ဒီလိုပြားတိုဒီလိုချင်းမွှေးရတာကျွန်တော်ရဲ့အသက်ကထက်ဝက်လောက်ရော့တယ်ဖြစ်နေရတယ်ခဏခဏ။ကိုယ့်အကိုလူငယ်တယောက်တော့အသက်20ကျော်လို့ပေါ့ခံစားရတယ်။ဒီန်ပြောတယ်။ဒီချက်မကပြားတိကင်တာရွေးဘုံချီပြီးပါပြန်ပြီးခင်ဗျာတော့ပြီးပါစေဆိုတော့ကျွန်တော်ကြည်နေတယ်เนาะမြန်မာအစီအစဉ်ပဲဖြစ်ဖြစ်ဟာခါလို့အစီအစဉ်ပဲဖြစ်ဖြစ်ဆိုတော့ကျွန်တော်တို့ကျန်ရင်သူကျန်ရင်သားတွေကအရင်တော့တော်ကြပါတယ်ကျွန်တော်တို့ပဲအလုံးထဲမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့တယောက်ချင်းစီတော့ပေါင်းတဲ့နေရာတိုင်းမှာကျန်ရင်သူကျန်ရင်သားတွေကနာမည်တွေကြတယ်ဒါပေမဲ့ကျွန်တော်ကနေလို့ရဲ့အဖေအရွယ်လည်းဖြစ်တယ်တချို့လူတွေအတွက်အကိုအရွယ်လည်းဖြစ်တယ်ကျွန်တော်တစ်အသက်ကြီးရဲ့လူကြွယ်ကြီးအရွယ်လည်းဖြစ်တဲ့အတွက်ကြောင့်ကိုမိသားစုရင်းချလို့ကျွန်တော်ကတတ်မှတ်ထားလို့ဟိုနေလို့မတော်တဲ့အရာကိုအရင်တော်ပါတယ်လို့ကျွန်တော်ကမချင်းရောက်တတ်ဘူးဒါဆိုအဲ့လိုသာပြောနေကျွန်တော်တို့တိုးတဲ့နှုံလိုင်းကလက်ကမြင်စမှာမဟုတ်တော့ဘူးဖြည်းဖြည်းလေးသွားမှာဆိုတော့ကကြတော့ကျွန်တော်လူငယ်တွေကိုအားပေးခြင်းနဲ့ကျွန်တော်တို့မြန်မာအစီအစဉ်နော်ပြုလုပ်တဲ့အခါမှာကျွန်တော်အဓိကမြန်မာလိုကျွန်းကျွန်းကျင်ပြောတတ်အောင်အတုံးအနှုံးလေးတွေသိအောင်ဘယ်အရာကအရေးအကြီးဆုံးလဲဆိုတော့ကျွန်တော်မြန်မာကျန်းစာကိုမြန်မြန်ဖတ်ပြီးဖို့အင်တာနက်အရေးကြီးတာဖြစ်တယ်ဆိုတော့ကျွန်တော်တို့လည်းအရင်တော့အဲ့လိုကြုံရတယ်ကျွန်တော်ပြောရရင်ဘယ်လိုခုနှစ်လောက်ဖြစ်နေလဲကလေးမျိုးမှာ3လတင်းနဲ့တက်တယ်3လတင်းနဲ့တက်တော့ကျွန်တော်အဲ့မှာကျွန်တော်တို့ဥဆောင်တဲ့ဆရာကတည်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 ရဲ့မြန်မာစကားပြောတဲ့လေတဲ့ဟိုနေတော့အလုပ်တည်ပြီးသားဖြစ်တယ်အကြောင်းကြောင်းကြောင်းဆိုအကြမ်းကြမ်းကြမ်းကျွန်တော်တို့အရင်ချင်းသေးတာ
อ๋อดีเสียยาตัวแต่งหัวได้ดีมาละเจ้าไก่เนี่ยมีเอาตัวลูกตองตัวลูกเนี่ยตุ๊กโยชินเนี่ยอายาพาเล่ลองเจอรู้น้ำเลยทำไมตอนนี้จะเราเจอเราลูกก็เดือดวิ่งมาเมื่อสมิพี่ว่าไงอาเจอเราได้ช้าไหมใช่ไหมอาเจ้าตาไม่หัวสุดมาเตยได้อาพาเรียกว่ามันก็ดีหรอสาวนี้มาช่วยที่อาเปลี่ยนตัวเปียนิสาบีเป็นมาส่งตามเลยเป็นลูกเรือวิ่งมาเลยส่วนลูกมันก็ดีหรอแต่แม่ไม่ตีเราแบบกันเอาเนี่ยตีไม่ตีเพราะเราจับบ้านเราไม่ตีตัวเราเลี้ยงจับบ้านเนี่ยเพราะเราสมรู้แต่เราไม่ตีเราเลยจนเราเอเย่ชินตีเนี่ยไอ้ตีดิ้งเสียจนเราเน่าเนี่ยมีแรงทับเนี่ยมีแรงทับเนี่ยตัวตามเราคุยแค่เนี่ยรู้ป่าวพี่มั้งจนเราเที่ยวเช็คกันสำหรับไอ้ลูกนี่จนเราอาสามาเราจูงแค่เนี่ยสำหรับมาเชียจนเราเนี่ยยิ่งยิ่งมั่งยิ่งเนาะพายุจนเราที่เนี่ยมาซับิสอัตมบิลเลกามาကျွန်တော်ပြောချင်တဲ့အရာဒီမြန်မာပြည်ကဘယ်လိုသုံးလုံးထားလဲအခုဆိုကျွန်တော်အရင်ကျွန်တော်ခေတ္တကတော့မဟုတ်တော့ဘူး YouTube မှာလည်းကြည့်လို့ရတယ်သူတို့ဖြစ်စဉ်ဝတ်ရှိဦးဆောင်တဲ့ခါမှာဘယ်လိုစကားချီသုံးလာလဲဘယ်လိုအသုံးနှုန်းလေးတွေပြစ်တတ်တယ်ပေါ့နော်သူတို့ဆွဲဆောင်မှုရှိတာလဲဆိုတော့ဒါမျိုးတွေအင်တာနက်မှာအရေးကြီးတယ်ဒါပေမဲ့တချို့လူတွေကြတော့အရင်ကတိုးတက်ကြမှာလေဆီမလုံးလုံးဆိုရင်တော့တယ်ကျွန်တော်ဆက်မှာတန်တားပြီကျွန်တော်တော့ဝေးတကယ်နဲ့ဖြစ်နေတာဆိုတော့ဒီဟာဥပမာပြုနေကျွန်တော်အရင်ချီးကျူးတယ်ဆူတောင်းတာအရင်မှန်တယ်ကျွန်တော်ကအတန်ပြီအောင်လို့စူးစမ်းစရာမလိုတော့ဘူးကျွန်တော်တွေကအသက်ကြီးပြီဆိုတော့ဒီလိုလည်းအသက်မငယ်တော့ဘူးလေမပြူကြီးအပြူကြီးတွေပဲများနေကျွန်တော်ကြည့်နေဆိုကျွန်တော်ကဘလောက်ပဲစူးစမ်းစူးစမ်းပမာရီကိုလုံးဝအတန်ပြီတော့မှာမဟုတ်ဘူးဒါပေမဲ့အရေးကြီးတာပါလေဆိုတော့အတော်မုန်းလေးတွေကိုကောင်းကောင်းမုန်းတုံးတက်ဖို့အင်တာမအရေးကြီးတယ်။မြန်မာစကားကကျွန်တော်တို့ချင်းစကားလို့မဟုတ်ဘူး။ကျွန်တော်တို့တုံးတုံးချင်းနဲ့စကားလုံးမှားသွားရင်အတိတ်ပဲတမျိုးတက်ရောက်သွားတယ်။ကျွန်တော်အရင်ကပြောဘူးလေ။ကျွန်တော်အင်အားဖြစ်ဖြစ်ကျွန်တော်ကဇုံတုံနဲ့ကျွန်တော်နေရဆိုတော့ကျွန်တော်တို့ဒီစင်တာလူမျိုးတွေပုံတခြားလူမျိုးတွေဟာကျွန်တော်တခါတခါပြောရတယ်။ဇုံတုံတွေကကျွန်တော်တို့ထက်မြန်မာစကားအရင်တော်ကြတယ်ကျွန်တော်လည်းအဲ့လိုပဲသူတို့ထင်ခဲ့တယ်ဒါပေမဲ့ဘယ်ဟုတ်လဲကျွန်တော်လည်းဒီလိုနေတဲ့လူတွေမတက်တာလားတော့မသိဘူးဒါပေမဲ့သူပြောတော့ရန်ကုန်မှာ၄နှစ်လောက်ကိုယ်နဲ့ဆယ်နှစ်တက်တယ်ပြီးတစ်နှစ်လောက်ကျောင်းအလုပ်ဆင်းတယ်ဆိုတော့၃နှစ်၄နှစ်လောက်နေခဲ့တာဟုတ်ကျွန်တော်လည်းအဲ့လောက်တော့ဖြစ်နေမှချင်းဘူးလေဆိုတော့ကျွန်တော်အိမ်ခန့်ထဲမှာနေတယ်နေတော့ကျွန်တော်အိမ်ကျွန်တော်ဒီဘက်အရှိမနေတဲ့လင်မယားမယောင်ရှိတယ်သူမိမအလုပ်ဆင်းတယ်သူလည်းအလုပ်နားတယ်အိမ်မယားနော်သူမဲ့အဲ့ဒီအရှင်မပြောနေ။ကျမယောက်ျားရဲ့နေတဲ့အောင်အမြဲတမ်းညအဲ့အလုပ်လုပ်တဲ့ခါကျတော့ကျမအိမ်မှာလုပ်ဆယ်ပြိုင်ရှိရင်ယောက်ျားသားမရှိအရင်ခက်တယ်။အဲ့ဒါကိုကောင်းကောင်းထားလိုက်ပြောလိုက်အောင်။ဘာမှမပူနဲ့လေလုပ်ဆယ်ရှိငါ့ကိုခေါ်လဲငါလုပ်ပြီးမယ်။ကျွန်တော်အိမ်ထဲနေကြားလိုက်တော့အတိတ်ပဲဒီမျိုးဖြစ်သွားတယ်။လုပ်ဆယ်ရှိခေါ်လုပ်ပြီးမယ်ဆိုတော့သူပြောချင်တာအိုမာရီပိုက်တက်တာတို့ဒူကက်စ်ပုံတာတို့ဆိုရင်ကျွန်တော်ပြောလိုက်ကျွန်တော်ကူညီပေးမယ်လို့ပြောရအောင်အဲ့လိုဒက်ပြောရတဲ့ခါကျတော့ကြားတဲ့လူတို့ကတမျိုးဖြစ်သွားတယ်ဒါပေမဲ့ဟောကျွန်တော်ကနားတယ်သူကအသုံးလုံးမမသိတာအောင်ဆိုအသုံးလုံးကအင်မတန်မှအရေးကြီးတယ်ဆိုတော့ဒါလည်းဖြစ်ဖြစ်ဒီချက်မကအခုလည်းအရင်တော်ကြပါတယ်မတော်ဘူးလို့မဟုတ်ဘူးအရင်တော်ကြတယ်ဆိုတော့ဒီချက်မကပို့ပြီးတော့အသုံးလုံးလေးနော်တိုးတက်အောင်ကျွန်တော်ဒီချက်ကဒီမှာ service ပဲဖြစ်ဟာကာ service ပဲဖြစ်ဒီချက်ကပို့ပြီးတော့ဖရားတခင်ဘုံတော်ထိရှာနိုင်ဖို့အတွက်ကျွန်တော်တို့ကုန်တိုင်းတိုင်းကများကြီးစူးစမ်းဖို့လိုသေးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ခေါ်အားပေးချင်တာဖြစ်တယ်ဆိုတော့ဒီနေ့ကကျွန်တော်နှုတ်ပတ်တော်ဝင်ခန့်ချင်တဲ့အကြောင်းကနားကြားချင်းနဲ့မျက်စိနဲ့မြင်ချင်းပွာချဖို့ကျွန်တော်ခေါ်အားပေးချင်တယ်ဆိုလိုချင်တာဖရာတခင်ရဲ့အကြောင်းကိုကျွန်တော်တို့တွေကငငယ်လေးကတည်းကเนาะဘိုးစင်ပေါင်းဆက်ခိကတည်းကခရိယန်တွေဖြစ်ကြတယ်ဒါအားလုံးကကျွန်တော်ချင်းနေတာချင်းလူမျိုးတွေက 100% ခရိယန်တွေဖြစ်တယ်လို့မြန်မာပြည်ကလည်းသတ်မှတ်တယ်လူတိုင်းကလည်းသိအခုကချင်းတွေတော့မှတရားရဟန်းလို့မဟုတ်ဘူးကချင်းတွေကသူတို့နဲ့စာနေရှိနေတာဆိုတော့ကျွန်တော်ချင်းလူမျိုးတွေအတွက်ဖျားအကြောင်းဆိုတာကတိဖို့ဘယ်လိုပြောမလဲမခဲရင်းမှုတ
ဒါပေမဲ့ဖျားတခင်ရဲ့အကြောင်းကိုဒီနေ့အချိန်ထိကျွန်တော်တို့သူ့ရဲ့တည်င်းတော်တွေကိုနားလည်းပဲကြားယူတက်တက်နဲ့ကျွန်တော်တို့အသက်ရှင်သွားလာနေအောင်မယ်ဆိုရင်ဝိညာဉ်မျက်စိပွင့်ဝိညာဉ်နားပွင့်တဲ့လူတွေနဲ့ဘယ်လိုကြွားချမ်းမှုတွေရှိလဲဆိုတဲ့အကြောင်းကိုဒီနေ့ကျမ်းစာမှာကျွန်တော်တို့ဘယ်လိုခေါ်အပ်ပေးထားတယ်ဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်ခေါ်အပ်ပေးသွားမှာဖြစ်တယ်ဆိုတော့ကျမ်းပိုက်အရင်ဆုံးဖတ်မယ်ယောဘဝတ္ထုယောဘဝတ္ထုအခန်းကြီး40ငွေ5တည်င်းတော်ကိုအကျွန်ုပ်ဒီနားနဲ့ကြားမှုပါပြီယခုမူကားကိုရော့ကိုမြစ်စင်းမြင်ရပါပြီဖတ်ကြားတဲ့ကျမ်းပိုက်ရောက်စတဲ့ဘုရားရှင်ကောင်းချီးပေးပါစေဆိုတော့ယောဘရဲ့အသက်တာကကျွန်တော်ခရိယန်တွေအားလုံးအရင်သဘောကျကြတယ်ကျွန်တော်လည်းအရင်သဘောကျတယ်ဥပမာတခုခုကျွန်တော်တို့မှာရှိတဲ့အရာတွေတော့ဆုံးရှုံးသွားတဲ့အခါကျွန်တော်အလုံးအကိုင်းအစင်မပြေတဲ့အခါမျိုးတွေမှာအော်ဘုရားသခင်ကျွန်တော်ယောဘအသက်တာကိုဆင်ခြင်တယ်သူတော်မှတလောက်ပြဿနာအကြီးအကျယ်ကြုံတွေ့တုံမှာလဲကိုယ်တို့ဘုရားသခင်ကိုနော်သူ့ရဲ့အသက်တာမှာမဆုံးပြည့်ခဲ့ဘူးသစ္စာအရင်ရှိခဲ့တယ်ယောဘလိုဖြစ်ခြင်းလေဆိုတာလေကျွန်တော်ဆုတောင်းခဲ့တယ်ဒီအရုပ်လည်းအားလုံးသဘောကျမှုကျွန်တော်ယုံကြည်တယ်။ယောဘရဲ့အကြောင်းကဘုရားကိုယ်တိုင်ကပြောတယ်။စုံလင်ဖြောင့်မတ်တော်သူဖြစ်တယ်ဘုရားသခင်။ကျွန်တော်လူအချင်းချင်းပြောတာမဟုတ်ဘူးနော်။လူအချင်းချင်းပြောတာကိုယ့်ရဲ့အယဲခင်မင်းနဲ့တကယ်ချင်းမိတ်ဆွေတွေလောက်ပဲကျွန်တော်ပြောတာ။ကိုယ်နဲ့တိတ်မတက်တဲ့လူတွေဒီကောင်ကအယဲသဘောကောင်းတယ်လို့ပြောဖို့အင်တာနက်မှာဖြစ်တယ်။ယောဘကတော့သူ့တကယ်ချင်းကပြောတာမဟုတ်ဘူး။ဖျားသခင်ကိုယ်တိုင်ကဘုသူ့ရှိပါလေ။ဆာတန်ရှိမှာပြောတာ။ငါ့ကျူယောဘကိုချိန်လိုက်။ဒီလူဟာငါ့ကိုအရင်တစ္ဆာရှိတယ်။ငါ့ကိုကြောက်ရွံ့တယ်။စုံလင်ဖြောင်းမတော်သူဖြစ်တယ်။ရှင်ဘောလူတတာစုံလင်ဖြောင်းမတယ်။ဖျားသခင်ကိုလည်းကြောက်တယ်။ဖျားသခင်ကိုလည်းအရင်ယူတယ်။ကျွန်တော်တို့အသက်တာနဲ့နှိုင်းမယ်ဆိုရင်တော့မနိုင်လို့ဆရာဒီမှာကျွန်တော်တို့တွေဘုရားကြောင့်မှထိုင်နေမကုတ်တဲ့ကြောင်ကိုလည်းတည်းဖြတ်ထားကြတယ်ဘုရားကြောင့်အပြင်ရမလို့စကားပြောနိုင်တော့ဘယ်လိုရောက်ဘုံနေသူခရိယန်တရားရဲ့အသက်တာမျိုးမတူတော့အချို့လူတော်များဒါပေမဲ့ယောဘအရာရာမှာဘုရားနဲ့ပတ်သက်လိုက်သူ့ရဲ့ဘုရားကိုကြောက်ရတာမှမဟုတ်ဘူးသူ့တငယ်ချင်းအပါအဝင်စည်ရဲသားတွေဆက်ဆက်တဲ့နေရာမှာလေအယံကိုစုံလင်တဲ့လူတယောက်ဖြစ်တယ်ဆိုတာကျမ်းစာမှာဖော်ပြတာယောဘဝတ္ထုကကျမ်းစာအုပ်ထဲမှာရှင်းအကျဆုံးဖြစ်တယ်ဒါဘုဒ္ဓံနဲ့ပြောပြတယ် BC 538လောက် 7th century 4th century လောက်မှာသူတို့ရေးသားထားတာဖြစ်တယ်လို့ပြောကြတယ်အဲ့ဒီစာအုပ်ရေးသားတဲ့လူကမောရှင်ဖြစ်တယ်လို့သူတို့ယူဆကြတယ်ဒါပေမဲ့အထူးကြတော့မဟုတ်ဘူးရှင်းအယံကျလို့တဲ့အခါစာရေးစရာတိကျမသိဘူးဆိုတော့အဲ့ဒီယောဘရဲ့အသက်တာကိုကျွန်တော်ဒီနေ့ဘယ်လိုခွန်အားယူရမလဲကျွန်တော်တို့ရဲ့အမြင်မှာကျွန်တော်ဖတ်တဲ့အခါမှာယောဘရဲ့စာရေးသူ့တငယ်ချင်းတွေပြောတဲ့အကြောင်းအရာမျိုးခဏခဏခွန်အားပေးတဲ့နေရာမှာကိုယ်ကိုယ်တိုင်ခွန်အားယူတဲ့နေရာမှာလည်းကျွန်တော်ဖတ်ကြတယ်ဟောကြတယ်ဝင်ငှကြတယ်ဥပမာတော့ကိုယ်ဒုက္ခနည်းနည်းတွေ့တဲ့အခါမှာအများကြီးတော့မဟုတ်ဘူးမခံမရတဲ့နောက်ဒုက္ခကြုံရင်ဒီထဲမှာရှိနေမဟုတ်ဘူးဆိုတော့ဒုက္ခနည်းနည်းကြုံတဲ့အခါမှာကိုအထဲမှာရှိတဲ့အရာကိုအရင်တန်ဖိုးထားတဲ့အရာအရင်နဲ့လို့တဲ့အရာနဲ့เนาะဆုံရှုံနေတဲ့အခါဒီမှာယောဘလိုဘုရားသခင်ကပြေးတယ်ဘုရားသခင်ကပြည့်ယူသွားမစင်ဒါပြည့်တယ်မှမရှိဘူးကျွန်တော်ပြောတယ်အရင်ခွာရတဲ့ပေါ်တဲ့ယောဘရဲ့တတကျွန်တော်ရဲ့ညီလိုအရင်တတ်မှတ်တဲ့လူတရားသူ့မိမသူ့အမေနဲ့သဘောမတူတော့ခွဲလိုက်တယ်လေကျွန်တော်တို့တို့အိမ်မှာတော့တဘောရဲနေဖြစ်ကြတယ်ညီလိုလူမျိုးကလုံးဝသဘောမတူဘူးလေဆိုတော့ဒီ MK ဆက်ပြန်ကြမှာလေတချင်းနဲ့ဆိုသွားတာလေဘုရားသခင်ကပေးတယ်သူကပြန်ပြီးသွားတယ်ဒါဟာခလို့ဆိုတော့ကျွန်တော်လည်းမိတ်သွားတဲ့တချင်းဆိုတော့ဒီကဘာအရင်ကြည်ခွေးလားနောက်ကျတော့ပြန်စီပြီးတော့ကြတာပေါ့အဲ့ဒါမို့လို့ဒီမှာဆိုတော့ကိုကအဲ့လောက်ထိအတိုင်းအတာဖြစ်တဲ့အခါမှာယောဘရဲ့အကြောင်းအရာသူပြောတဲ့စကားတွေကျွန်တော်တို့အရင်ပေါင်းမှုတယ်
နောက်ပြီးရင်ပါတယ်အစားနိုင်ငယ်တော့လဲနောက်ဆုံးမှာကြီးပွားလိမ့်မယ်ဆိုတဲ့အကြောင်းအရာတွေပေါ့ကျွန်တော်ကအကုန်လုံးတကယ်ယောဘစာအုပ်ကိုလေးဖတ်ကြည့်လိုက်သူတကယ်ချင်းပြောတဲ့အရာတွေရောသူပြောတဲ့အရာတွေရောအယံပညာရှိစကားကျွန်တော်ဆိုခဏခဏဖတ်မိတယ်ဒါပေမဲ့ယောဘတခုလုံးဖတ်အယံကိုအားရစရာကြီးပဲဖြစ်တယ်ဥပမာအပြစ်တွေဟိုမကောင်းဒုစရာတွေကိုတင့်အင်းကလေဖယ်ထုတ်လိုက်ရင်ရွှေတွေဟုတ်ဘူးလေပင်နယ်ပြားတဲတွေကိုတင့်အင်းထဲမှာဝင်မယ်အားအယံသဘောကျတယ်မတင်ချပါမယ်ချမ်းသာမယ်ဒီလဲရှိတော့အရင်သဘောကျတယ်ဆိုတော့ဒါမျိုးတွေကျွန်တော်အရင်ချက်ဒါပေမဲ့ကျွန်တော်တို့မသိတဲ့အရာကဘာလဲဆိုတော့ယောဘရဲ့အသက်တာမှာဖခင်တခင်ကိုသူကိုယ်တိုင်ဝိညာဉ်မျက်စိနဲ့လုံးဝမမြင်တဲ့ကိစ္စကျွန်တော်တို့မသိနိုင်ကြဘူးဒါယောဘရဲ့အားနဲ့ကြားလာလူတော်များမသိကြဘူးယောဘစာအုပ်တစ်ခုလုံးဖတ်သူပထမအဦးဆုံးစာရနဲ့ဘုရားသခင်နဲ့စေခေါ်ဝဲလို့ကြတယ်ယောဘငါဘုံဘယ်လောက်ဒီသစ္စာရှိတယ်ဒါပေမဲ့စာရပြောတယ်နင့်ဘုံမှာသစ္စာရှိမှာဘောနင့်ကိုယုံတယ်မှာဘောနင့်ကိုချောက်ရွံ့မှာဘောဘာဖြစ်လို့လဲသူ့အမြဲအများကြီးကောင်းချီးပေးထားတယ်အဲ့ဒီကောင်းချီးတွေကမရှိဘူးဆိုရင်နင့်ကိုလုံးဝဆွတ်လို့တော့မတင်ချာတယ်စာရပြောတယ်ဒါပေမဲ့ဘုရားသခင်ကယောဘကိုငါ့ပေါ်မှာဘယ်လောက်ထိတစ္ဆာရှိလဲဆိုတော့စုံစမ်းပြုခြင်းစုံစမ်းမှုဒါပေမဲ့စာရန်ကတော့စုံစမ်းမှုတက်တက်မဟုတ်ဘဲနဲ့ဖျားယောင်းသွေးဆောင်ပြီးမှသူ့ရဲ့ဘဝတစ်ခုလုံးရယူစရာတစ်ခုမှမရှိအောင်အကုန်လုံးဖြစ်စီခြင်းတာအဲ့ဒါစာရန်ရဲ့အချက်ဘုရားသခင်ကကောင်းပြီလားဆိုရင်သူ့ရဲ့ခန္ဓာကိုလုံးဝသွားမထင်နဲ့သူရဲ့အဥ္စာကြီးနေတဲ့ထဲမှာရှိတယ်။တောဆို။တောလုံးလိုက်ဆိုတော့လုံးလိုက်တယ်။ဒါပေမဲ့ဘုရားသခင်ကခုလကျွန်တော်ဖတ်တယ်။ဘုရားသခင်ကငါ့ကိုပေးတယ်။သူပြန်နေသွားတယ်။ငါ့အမိဝန်းထက်တယ်ဘာမှမပါဘဲထွက်လာတယ်။ငါ့ရဲ့အမိဝန်းထက်ဘာမှမပါဘဲပြန်သွားမယ်။ယောဘလုံးဝခရီးမဆက်ဘူး။ဘုရားသခင်ကအပြစ်တစ်ခုမှမပြောဘူး။အဲ့ဒီအချိန်ကြီးအရင်ကောင်းသေးတယ်နောက်တစ်ခါဒုတိယအချိန်ဘုရားသခင်နဲ့ပြန်ပြီးတော့စင်ကိုပွဲလုပ်လိုက်တယ်။လုပ်လိုက်တဲ့ခါကျတော့ဗာလဲဆိုတော့ဟုတ်မှာဘောဆရာကသူ့ရဲ့ခန္ဓာကိုယ်ကျမ်းမာနေတည်းရွတော့ငါကိုယ်ကိုယ်ရဲ့ဘုရားသခင်ကငါရဲ့အထောက်အချို့ကြည့်မှကောင်းကြီးပေးနိုင်အောင်မှာပဲဆိုတာသူ့မှာယုံကြည်ခြင်းရှိတာဟုတ်ဘုရားသခင်ပြန်ခုပြလိုက်တယ်အဲ့ဒါဆိုတော့တော်လို့ဒီကျန်တဲ့ပုံပုံတွေကပြောတာယောဘတကိုယ်လုံးမှာပေါက်တဲ့အနှစင်းကြီးခင်စာယောဂါထဲဆိုးရွားတဲ့အရာတွေတက်မှတ်ကြတယ်။ဒါပေမဲ့ခင်စာနဲ့ဆိုးရွားတဲ့အရာဘာဖြစ်လဲတော့မသိဘူးပေါ့။ကြည့်ရင်ဦးကောင်းနေချီပြတယ်ချီပြတယ်ဦးကောင်းကြည့်အနှစင်းကြီးတစ်ခုမှသူ့ရဲ့အရင်ပြက်မှာလွတ်တဲ့နေရာမရှိအောင်အနှစင်းပေါက်တယ်တတော်လေးခက်ပါကျွန်တော်တို့ငယ်တော့ကအဲ့ဒါစင်းဒီပိုင်းတလုံးစားလုံးစားပေါက်ဘူးကြတယ်အလုံးကြီးတာတည်းတေးတာပို့ပြီးတော့နားတယ်အာညစ်လိုက်ရတဲ့တော်လေးကျွန်တော်ငယ်တော့အဖေတရားညစ်ပြတာတကယ်ချက်ညစ်ပြတာငုံသွားတယ်တလုံးထဲတာမှာတတော်လေးကိုခံရခက်တဲ့အန်စင်းသူ့တကိုယ်လုံးမှာပေါက်လာတဲ့ခါကျတော့သူ့မိန်းမပြောတယ်နင့်ဖေကိုတစ္ဆာရှိဦးမှာနင့်ဖေကိုဆုပြီးတော့တည်လိုက်ဒါပေမဲ့အဲ့ဒီချိန်ထိကယောဘကပြောတယ်နေမိုက်တော့မိမကတော့ဘာလို့စကားပြောရလဲဖခင်တခင်ဆရာကြီးအကောင်းလဲတော့ဒုက္ခချမ်းသာလဲခံစားသလိုဒုက္ခဆင်းရဲဆိုရင်မခံရဘူးလားယောဘအရင်ကိုဖခင်ကတစ္ဆာရှိတယ်ဒါပေမဲ့နောက်ဆုံးမှာယောဘအသက်တာဘလို့ဖြစ်လာလဲဆိုသူမခံနိုင်တော့တဲ့အဆုံးမှာသူကဖခင်တခင်ကိုတော့တဲ့ပြီးတော့မပြောဘူးဘလို့ပြောတယ်ဆိုတော့သူ့ရဲ့မွေးရက်ကိုသူချိန်ဆလိုက်တယ်အခန်းကြီးတော့ဘာလဲငါမွေးရက်မွေးရက်ဒီမင်္ဂလာမရှိဘူးငါအမိဘဝကိုဘာဖြစ်လို့မတားလိုက်တာလဲငါဒီလိုဆင်းရဲဒုက္ခမခံရဘာဖြစ်လို့ငါမွေးစားကမတည်ခဲ့ရလဲသူ့ရဲ့အမိဘဝနဲ့သူ့ရဲ့မွေးခါစားတည်မဲ့ဟာရော
အကုန်လုံးချိန်ဆင်းလိုက်တယ်အဲ့ဒါဘာဖြစ်လို့လဲယောဘရဲ့အသက်တာမှာသူ့အတွက်အရင်ကိုခါမဖြစ်စေတဲ့အရာသူ့အတွက်ဘာမှကြောက်စရာမရှိအောင်ဖြစ်ရပါလေဖြောင်းမှချင်းတရားကိုသူကအမြဲတမ်းကိုက်ဆွေးထားငါဖြောင်းမှလို့ဘုရားသခင်ကိုကြောက်လို့ဘုရားသခင်ကိုတစ္ဆာရှိလို့ဘုရားသခင်ကသူများထက်ကောင်းကြီးအစပေါင်းများစွာပေးတယ်ဆိုတာကိုသူ့ကိုယ်သူအမြဲယုံကြည်မှုရှိတယ်အဲ့ကြောင့်ဘုရားသခင်ကယောဘအသက်တော်ကိုဆင်းစစ်တယ်စစ်ကြောသူ့တကယ်ချင်းရောက်လာတယ်သူတို့တင်းကြားတာထက်တော့မှစိုးတယ်သူ့တကယ်ချင်းကသူ့တကယ်ချင်းကပြောတယ်သူ့နောက်ဘုရားသခင်ကပြောတယ်တဲ့အားသူတို့ယူပါယုံနေဘုရားကြီးရကြလည်းမသိဘူးယောဘသူ့တကယ်ချင်းတုံးရတဲ့သူနဲ့အခြေပြင်းဖြစ်တဲ့အကြောင်းကိုဖတ်လိုက်အရင်တော့ပညာရှိဖတ်လို့အရင်ကောင်းတယ်ဒါပေမဲ့သူ့တကယ်ချင်းကိုယ်တိုင်ကလည်းဘုရားသခင်ကိုတည်င်းပဲကြားနားနဲ့ပဲကြားတဲ့လူဖြစ်တဲ့အတွက်ကြောင့်ယောဘကိုပြောတယ်ယောဘနေအဲ့လိုဖြစ်တာနေအဖြစ်လို့ဘုရားသခင်မကြိုက်တဲ့အရာတို့လို့ဘုရားသခင်ကနေကိုတန်ခတ်တယ်လို့ပြောတယ်ယောဘအရင်စိတ်ဆိုပါပြလို့လေသူ့ကိုယ်သူအရင်ဖြောင်းမှတ်မှန်ကန်တဲ့လူယောဘတက်တာယုံကြည်စိတ်ချမှုရှိတယ်ဒီနေ့ကျွန်တော်တို့အထက်မှာအင်တန်မှာရေးကြည့်တယ်ဒေါက်တာမိုဟာမီလို့မဖြစ်ဖို့လိုတယ်ဒေါက်တာမိုဟာမီကကျွန်တော်ဟိုတတိသားပြောနေတယ်ဒီလိုကျွန်တော်ပြောတယ်ဒီလိုနိုင်ငံကဒေါက်တာမိုဟာမီရဲ့ကျေးဇူးတော်ကိုတအားများရင်တော့သူ့ရဲ့ကျေးဇူးကြောင့်အရင်တိုးတက်လို့ပြောတယ်ဘယ်ရလားစင်ကာပူကြီးလည်းလေအစားဘာမှမဟုတ်ဘူးလေအခုဆိုရင်ငွေထဲတာတော့မှတုံးချက်ကျော်သွားပြီလေဒါလားတုတ်တက်တာအတူတူတုတ်တက်တော့ကျွန်တော်တို့ဒီမှာကြီးမြန်မာနိုင်ငံသားတွေအခုဒီလိုမလေးရှားအစ်စ်လောက်ရှိတာရှိမယ်ဆိုရင်တော့ဘယ်ပြောမလဲမလေးရှားကလားဆက်ချောင်းရှိဘူးကိုယ့်နိုင်ငံမှာကိုယ့်အကိုအေးဆေးလုပ်စားချင်မှာမဟုတ်ဘူးလေနေမသိဘူးလေဒေါက်တာမူဟာဒီအရေးဆိုးတာဒီချက်ကတုတ်တက်အောင်လုပ်ပါလို့ပြည်သူကပြောတာသူကစင်ကာပူရောအမေရိကရောမကြည့်ဘူးတဲ့လာအိုသွားကြည့်လိုက်လေငါတို့နောက်မှာရှိနေတယ်သူ့နိုင်ငံကစင်ရတဲ့နိုင်ငံကြီးလည်းအများနဲ့နှိုင်းနေတာမြန်မာပြည်ကြည့်လိုက်လေငါတို့နောက်မှာအချိန်ခက်နေထိုင်းလည်းဝယ်ကြည့်လိုက်လေငါတို့နောက်မှာရှိသေးဘူးလေအဲ့တော့နေတော့ကြီးစုမတင်ဘူးလို့ပြောနေတယ်သူကအမြဲသူ့ထက်နေတဲ့နိုင်ငံကြီးကိုပဲနှိုင်းရှိနေတာအခုကျွန်တော်တို့တွေလည်းငေါယုံကြည်သူတွေလူတော်တော်များများပါကိုမအမြဲတမ်းမှမှန်ကန်တယ်ဒီလူတွေကအမြဲဆိုးတယ်ဘုရားကြောင့်လည်းမတက်ဘူးကျဲစားလည်းမပက်ချင်ဘူးဆုလည်းမတောင်းချင်ဘူးအဲ့လိုပဲမြင်တတ်တဲ့လူတွေကျွန်တော်တို့ရှိတယ်ယောဘလည်းဒီတိုင်းပဲသူ့တကယ်ချင်းကနေ့ရအဖြစ်ကြောင့်ကိုဘုရားသခင်ကတန်ခတ်တော့အရင်စိတ်ဆိုးတာအဲ့ဒါဆိုရင်လည်းသူကချိန်ပါလိုက်တယ်ငါတလောက်ဖြာမှတ်မှန်ကန်တဲ့လူမရှိစင်းရဲတာတွေငါအိမ်မလာရင်လုံးဝအလဟတ်အလကားမပြန်စေသူတို့စားစရာဖို့ပေးတယ်ကျွန်တော်စီမှာအလုပ်လာရှောက်တဲ့လူတွေတရောက်မှအလကားမပြန်ခိုင်းအကုန်လုံးအလုပ်ရလုပ်ပေးတယ်ငါဖျားတခင်ကိုအမြဲတမ်းဆုတောင်းတယ်တစ္ဆာရှိတယ်ဖြာမှတ်တယ်ငါသားသမီးတွေအတွက်လည်းနေ့စဉ်သူတို့မွေးနေ့အတွက်ရှိပူဇော်ပေးတယ်နာတလောက်ချောင်းမှမှန်ကန်နေတော့ဘုရားသခင်ကတန်ခတ်တယ်ဆိုရင်ဒီလိုရောဘာဖြစ်လို့တန်ခတ်လဲ။ယောဘလုံးဝရှုံ့ပြီ။နေမလို့ဘုရားသခင်ကဆုံးမပါလဲဆိုတော့လုံးဝလက်မခံ။ဘာလို့လဲ။ငါဒီလိုထက်မှန်ကန်နေဖြောင်းနေတယ်ဆိုတော့အများကြီးကိုင်းဆွဲ။နောက်ဆုံးသူအရင်ကြီးထွားလို့တဲ့ခါမှာဘာဖြစ်လဲ။နေတော့ငါဘာမှမပြောနေတော့နေတော့ကဘာပြောစရာမလိုတော့ဘူးနေတော့ကငါတို့ဖြစ်မယ်ဆိုရင်ငါနေတို့စီမှာလာပြီးမှနေတို့ဖြစ်တဲ့ပြီးမှပူအားရှိသွားနေမှာအခုနေတို့လည်းငါ့ကိုပဲအပြစ်ပုံချနေကြတယ်ငါမားတယ်ငါနေအပြစ်ရှိလို့ဘလို့ဖြစ်တာအကုန်လုံးအမြဲပြောနေကြတယ်ငါအားမရှိဘူးငါဖျားတခင်လည်းပဲတက်ပြောတော့မယ်ဖျားတခင်စင်ခေါ်တဲ့ရောပါနောက်ဆုံးကြတော့ဘလို့ဖြစ်တယ်ဖျားတခင်ကရောပါအောင်စကားပြောတယ်ကဲနေယောက်ျားကောင်းတယောက်ကိုခပန်းစီးပြီးတော့
မတည့်ရလိုက်ပါငါမင်းပဲဒီကပားမြေကြီးကိုဒီခါစဝေယောစုတွေမှာထားရစမင်းတည်တယ်ချင်းတိတ်မတွေကိုအစာဝအောင်ကျွေးတော့နေလုပ်တယ်အကုန်လုံးယောဘမဖြေနိုင်မဲ့အရာအကြောင်းအရာတွေကိုမေးမြန်းတဲ့ခါမှာယောဘသဘောပေါက်သွားတယ်ဒီနေ့ကျွန်တော်တို့အင်တာနက်ရေးကြည့်တယ်ကျွန်တော်တို့လောကကြီးမှာအသက်ရှင်နေတဲ့ခါမှာနော်ဒုက္ခနဲ့ကြုံတွေ့တဲ့အခြေမျိုးတို့နော်အစင်မပြေမနေတဲ့ကြုံတွေ့တဲ့အခြေမှာတို့ဘုရားခင်ကောင်းမြတ်ပါတယ်လို့ပြောနေတဲ့အရာတွေဒါတာမင်ဖြစ်ရင်ပြောရင်အသက်ရှင်ခြင်းဘာမှထူးဆန်းမှုမရှိဆိုတော့ယောဘကသူမတိသေးတဲ့အရာတွေဘုရားသခင်ကိုတကယ်မမြင်သေးတဲ့အရာတွေအများကြီးရှိနေသေးတာသူကမတိခဲ့ငါထမ်းမှန်လို့ဘုရားသခင်ကိုကြောက်လို့မရှိစင်ရဲတဲ့ဂူငီပေးလို့ဘုရားသခင်ကကောင်းချီးပေးတယ်ဆိုတဲ့နေရာမှာပဲသူကလို့ပြောတယ်ကျေနပ်နေရဒီနေ့ကျွန်တော်ယုံကြည်သူအများကြီးရှိတယ်ဘုရားမှုတော်ဆောင်ဘုရားသခင်ကလှုပ်ကြည့်မယ်ဘုရားသခင်ကောင်းချီးပေးမယ်အခုဘာလဲ CUDM ဘာလဲ DUCM သူတရားဟောချင်ကျွန်တော်နားထောင်သူတို့ရတကယ်ဘုရားသခင်ကိုဝိညာဉ်မျက်စိပို့ပြီးတော့မြင်နေရမှာပေါ့ဘုရားသခင်ကိုချီးမွမ်းရကောင်းကြီးရမယ်ဘုရားကြောင့်မှမတင်ဘုရားသခင်ကောင်းကြီးအများကြီးပေးမယ်ကျမ်းမာခြင်းနဲ့ပေးမယ်ပြီးတော့ဗလာကိုဗစ် -19 ရောက်လာတော့သူတို့ပြောကြတယ်ဒီကိုဗစ် -19 ကဘုရားသားသမီးနဲ့မဆိုင်ဘူးငါတို့ဘာမှလုပ်နိုင်မှာမဟုတ်ဘူးလေမင်းစရာရှိတယ်ကျွန်တော်မြန်မာပြည်မှာဆရာကြီးတွေအများဆုံးသွားတယ်။ဒါဆိုသူတို့အပြစ်ကြောင့်သူတို့မဆုံးရင်လို့လဲ။သူတို့အမှုတော်မဆောင်ဘူးလဲ။သူတို့စုမတောင်းဘူးလဲ။သူတို့ကျင်းစာမဖတ်ဘူးလဲ။ဒီနေ့ဒီမှာရှိတဲ့ယုံကြည်သူတွေလဲငါလုံနိုင်လို့ငါပေးကနိုင်လို့ငါဖျားเจ้าပုံမှန်သွားလို့စုတောင်းတဲ့နေရာမှာပုံမှန်ပါဝင်လို့ဘုရားခင်ကောင်းချီးပေးမယ်ဆိုတော့အတွေ့အခေါ်ခံယူချက်ယုံကြည်ချက်မျိုးရှိတယ်ဆိုရင်ဒီနေ့တင်ဟာဘုရားခင်ဝိညာဉ်မျက်စိပွင့်ပြီးတော့မမြင်သေးဘူးဆိုတာသိချာကျွန်တော်ဒီစိတ်ကြောင့်မြင်ဘူးလေဒီလိုခရိယန်တွေရတယ်ဟိုပရိုဂရမ်လေဒီလိုဆရာတွေပြောတော့ဘုရားကြောင့်လာရင်ဘုရားကြောင့်တက်ရင်တက်ရှင်ရဲ့ဘုရားကိုကိုးကွယ်ဒီလိုအပ်တဲ့ဟာလေအကုန်လုံးထောက်ပတ်ပေးမယ်လို့ပြောတယ်ပြောပြောနေကြတယ်ဟုတ်လားတဲ့မဲ့ဒီလိုချင်းတွေတွေခင်ရတယ်ကြည့်ရတယ်အကုန်လုံးကစည်ရင်းသားတွေရှိပဲတိုက်တိုက်လည်းမရှိကားလည်းမရှိကျွန်တော်တို့သူနေတဲ့ဆရာတွေအစားဝိညာဉ်မျက်စိကိုပြည့်ချင်ရှင်ပေါ်လို့ကြည့်တယ်သူ့မှာအိမ်တလုံးမှမရှိအခက်ခဲပေါင်းညံ့များစွာယောမစစ်သားတွေဆရာတွေတန်ချက်တွေအများကြီးရဟေဘရုလူမျိုးတွေဆရာတွေတန်ချက်တွေအများကြီးရခဲ့သူတစ်ကိုယ်လုံးအမာရွေးသူပါပြောတော့တယ်ငါခရစ်တော်ရဲ့နောက်လိုက်တယောက်ဖြစ်တယ်ဆိုတာလေငါကိုယ်ပေါ်မှာရှိတဲ့တန်ချက်တွေကတက်ပြီးပြတယ်ဟာလေလုယအဲ့မှာတော့အရေးကြီးတယ်ဒီနေ့ကျွန်တော်တို့ခရစ်ယာန်ဖြစ်တာဘယ်လောက်ကြာပြီလဲကျွန်တော်ဘုရားသခင်ရဲ့အကြောင်းကိုနားလည်းပဲကြားရုံတက်တက်ရှိနေသေးလားတကယ်ဝိငင်မျက်စိနဲ့မြင်ရလားအင်တာနက်အရေးကြီးတယ်ကျွန်တော်ယောဂီတရားမသိခင်သူ့အကြောင်းပြောတာကျွန်တော်ကျဲဖွဲ့စည်းမှာနေတော့ကျွန်တော်အရင်တော့ပါမင်းနဲ့ပတ်စပို့နဲ့နေခဲ့တာဆိုတော့အဲ့မှာအလေလာတော့ကျွန်တော်အမျိုးပဲသူနဲ့တွေ့ပြီးစကားပြောကြတယ်အဲ့တော့သူခရီးတယ်ငငယ်လေးရှိတယ်တော့သူ့မိမဆုံးသွားတော့သူကအရေးကြီးပဲနေတော့တယ်။နင်ဘာလို့လို့ဖြစ်တာလဲ။ငါတရင်ကြတာဘုရားကျောင်းကတော့ဆရာမလို့ဆုတောင်းဆရာလို့ခရီးတယ်ဘာမှမဟုတ်ဘူးလို့ပြောတယ်လို့သူများဆင်းနေတရင်ကြတော့ဟုတ်လားဆို။ဟုတ်တယ်လေ။တကယ်ဘုရားတကယ်ကအသက်ရှင်နေဆိုရင်ဘာလို့ငါသာသမီးတွေငငယ်လေးရှိတယ်ဘာလို့ငါမိမအသက်လို့သွားတယ်။ဘုရားတကယ်မရှိလို့ဘောချစ်စစ်တာမဟုတ်တော့ဘူး။
ဖျားကြောင်းတော့လုံးဝမြင်းဆန်ဖျားအသက်ရှင်တဲ့ဖျားဘုဘုလုံးဝမြင်းဆန်ဒါပေမဲ့သူဒီချိန်ကြည့်တော့သူဒီလိုပဲနေသွားတာမသိတော့သူ US ရောက်သွားပြီစွဒီမှာရှိတဲ့လူတွေအနမရေးကြီးတယ်တကယ်ကျွန်တော်တို့မခံမပြစ်နိုင်တဲ့နော်လူအနေနဲ့လုံးဝမဖြစ်နိုင်တော့အောင်ပြဿနာအချိန်ချင်းကြုံတွေ့တဲ့အခါမှာဒီနေ့ဖျားသခင်ကိုနားနဲ့ပဲကြားရလို့ဆိုပြီဘုရားတကယ်သူ့ချင်းမွေးလေးကိုကောင်းချီးပေးတယ်။သူ့တစ္ဆာရှိရေကိုပဲကောင်းချီးပေးတယ်။ဘုရားကြောင့်ပုံမှန်သွားရေကိုပဲကောင်းချီးပေးတယ်။အလူငယ်ပုံမှန်ထက်တဲ့လူကကောင်းချီးပေးရဆိုတော့ယုံကြည်ခံယူချက်နဲ့တွားနေမယ်ဆိုရင်ဒီနေ့ဒီမတင်မှတ်တဲ့ဒုက္ခရောက်တဲ့အခါတည့်တတောင်းစင်ကြီးကိုအင်တာနက်ရေးကြည့်ပါဆိုတော့ရောပါတဲ့အချိန်မှာမချမ်းမလို့နာမရှိစီးရဲလာရောမြေနဲ့ကူညီပေးလို့နိုင်တဲ့ကောင်းမြတ်ခြင်းကြောင့်ဘုရားသခင်ကကောင်းချီးပေးတယ်လို့အမြဲတင်တွေးနေတာဒါပေမဲ့ဘုရားသခင်နဲ့ဓာတ်ရဲ့စကားပြောတဲ့အခါကျတော့သူ့ရဲ့ဝိညာဉ်မျက်စိအပွင့်သွားတယ်အဲ့မှာသူပါပြောသွားတယ်ကိုတော့တတိယတော်ကိုအကျွန်ုပ်ဒီနားမြင့်တာကြားပွားပြီယခုမူကားမျက်စိနဲ့မြင်ရတယ်ဟာလေလုယာတကယ်ဝိညာဉ်မျက်စိနဲ့ဘုရားကိုမြင်တတ်တော်တာတည်းဖြစ်ပါစေ။ကျွန်တော်ကမြေလို့လိုအရွယ်ဖြစ်မယ်ဆိုတော့ခရစ်ယာန်ဝိရှိအဖွဲ့ထဲမှာပါဝင်ပါဆိုတော့လုံးဝငင်းပါ။ကျွန်တော်ငဲနေကြည့်နေ။အားဒီမှာယက်တင်ကျဲဘာလုံးလုံးတို့မကျတော့ဒူမတော့ကဲအားရပါချင်းမရအောင်ဆိုလဲပုံမှန်လေးပဲ။အဲ့ဒါပါပြောလို့ရတယ်။ဘုရားသခင်ကတကယ်ချီးမွမ်းထိုက်တဲ့ဘုရားသခင်ဖြစ်တယ်ဆိုတာကျွန်တော်နားနဲ့ပဲကြားနေရတယ်။ကောင်းကင်နဲ့မှညီချင်းနဲ့ကျမ်းစာထဲမှာဗျာဒိတ်ကျမ်းတော်ကလည်းနိညမပြည့်တန့်ရှင်းတော်မူ၏တန့်ရှင်းတော်မူ၏ငါတို့ဘုရားသခင်သည်ချီးမွမ်းထိုက်တော်ဘုရားဖြစ်လို့နိညမပြည့်သူတို့ချီးမွမ်းကြတယ်။ဘာဖြစ်လို့လဲ။ဘုရားသခင်ကဝိညာဉ်လေကျောင်းထဲမှာဘုရားတခင်ဒီနာဝုန်ကြီးဖြစ်တော့ကြောင်းကိုယ်ကတော့တို့ဒီနာဝုန်ကြီးနဲ့၎င်းတစ္ဆာနဲ့၎င်းကိုယ်ဝေရကျွန်တော်ရဲ့မျက်စိနဲ့ဘုရားတခင်ကိုမြင်ရဒါပေမဲ့ကောင်းကင်တမန်တွေကဝိညာဉ်ခန္ဓာရှိတဲ့အတွက်ကြောင့်ဘုရားတခင်တို့တိုက်ရိုက်နေရတယ်ဘုရားတခင်ရဲ့ကြီးမြတ်ခြင်းဘုရားတခင်ရဲ့ကောင်းမြတ်ခြင်းဘုရားတခင်ချီးမွမ်းထိုက်တဲ့အကုန်တည်းအကုန်လုံးမြင်နေရတော့ကဲတင်ရချင်းကျွန်တော်လည်းတွားရအောင်ဘုရားသခင်ကိုချီးမွမ်းရအောင်ကျွန်တော်ဘုရားကြောင့်မှာပါဝင်ရအောင်အလူငယ်မှာပါဝင်ရအောင်လူငယ်စီစီမှာပါဝင်ရအောင်သူတို့လုံးဝတယောက်ကိုဘုရားဖိတ်ခေါ်စရာမလိုတိုက်တွန်းစရာလည်းမလိုဘာဖြစ်လဲကောင်းကင်ကအရောက်စီတိုင်းဒီသူတို့မျက်စိအဖြစ်ဘုရားသခင်အင်မတန်မှချီးမွမ်းထိုက်တယ်ဆိုတော့သူမြင်ရလို့ဖြစ်တယ်။ဒီနေ့ကျွန်တော်တို့ကတော့ဒါကဲအားရပါရဲ့ချီးမွမ်းရအောင်ကခုံရအောင်ဆိုတဲ့ပုံမှန်ဒီထက်ကမတို့တင်တော့ဘာဖြစ်လို့လဲ။ဝိညာဉ်မျက်စိမှမတွေ့ဘူး။ဘုရားတခင်ကိုချီးမွမ်းထိုက်တယ်လို့ဒီနေ့ပြောတယ်နားနဲ့ကြားတယ်။အလောက်လည်းပဲခရစ်ရဲ့တက်တာကိုရှောင်နေကြတယ်။ဘယ်အချိန်လေးကျွန်တော်အဲ့လိုသက်ရှင်အောင်ဒီနေ့ပေဒီယိုကယေရှုပြောတယ်ယေရှုကသူများကဘာဖြစ်တဲ့ဟိုဆရာဖြစ်တဲ့အလိုက်ရဖြစ်တဲ့ပြောနေကြတယ်။ပေတရုကနော်နေတော့ငါ့ကိုဘာဘသူဖြစ်တယ်လို့ပြောကြတယ်ဆိုတော့ပေတရုကထပ်ပြောရတယ်လေ။နေဟာခရစ်တော်ဟာကောင်းကင်အဖျားတည်းဆင်းနေကြွလာတယ်။မေဆိုင်းယားဖြစ်တယ်။သူပြောသွားတယ်။ပြင်ရှိသေးတယ်ယေရှုခရစ်ကသူတည်မဲ့အကြောင်းအရာကိုပြောပြတဲ့အခါမှာကိုရောမတည်ရဘူးမိကိုတတ်မဲ့လူငါကိုယ်ရဲ့ကာဝယ်ပေးမယ်သူအမြဲတည်းခရစ်တော်ကနေနေရက်ချင်နေတယ်ခရစ်တော်ရဲ့ဖြစ်လာမဲ့အကြောင်းအရာကိုနားလည်းပဲပြတာကြားနေတာသူအထက်မှာခရစ်တော်ရဲ့ဝိညာဉ်မရှိသေးတဲ့အခါနောက်ဆုံးဘယ်လိုဖြစ်သွားလဲတကယ်ဖန်ဆီးသွားတဲ့အခါတရားမှသူ့နားမှာမရှိကြဘူးပေဒီယုကျက်မတူမီမှာနေငါ့ကိုတုံးချင်နေပေလိမ့်မယ်။ယေရှုကိုယ်တည်းအဘိုးလေ။သူတ
တို့အထဲမှာခရစ်တော်ဝိညာဉ်မရှိတဲ့ခါမှာတို့ဝိညာဉ်မျက်စိမပွင့်တဲ့ခါမှာတို့နားနဲ့ကြားရင်တသက်နဲ့ခရစ်တော်နောက်ကိုတိုက်တဲ့ခါတို့ခံနိုင်မရှိကြဘူး။ EMW ကြီးဒီနေ့အဲလိရှေအကျုံအကြောင်းနဲ့ခေါ်အားပေးခြင်းအဲလိရှေအကျုံကဘာဖြစ်လဲဆိုတော့ရှုရီရှင်မင်းတွေကအဲလိရှေကဣတီလလူမျိုးတွေကိုတိုက်ဖို့ရှုရီရှင်မင်းတွေတိုက်ဖို့လုပ်တဲ့အခါမှာအဲဘယ်နေ့မှာသူတို့ဘယ်နေ့လာမယ်ဘယ်နေ့လာတိုက်ဖို့စီစဉ်ရှိလဲဘုရားသခင်ရဲ့လူအဲလိရှေကအမြဲတမ်းပြောပြောနေတဲ့အခါမှာသူတို့တွေကရှောင်ကွင်းပြမှာကျိုးတင်ပြင်ဆင်မှုနဲ့အနိုင်မရကြဘူး။အဲဒီမှာရှုရီရှင်မင်းကအရင်စေဆုံးတယ်။ငါတို့အထက်မှာဘာလို့တရှုံရှိတယ်။သူတို့ဘက်မှာဘာလို့ဘာလို့ရှိဆိုမဟုတ်ဘူးတဲ့။အဲဒီသူတို့နိုင်ငံမှာရှိတဲ့အဲလိရှာဆိုတာကဘယင်းမင်းကြီးရဲ့ကတင်ပေါ်မှာတွေးတောနေတဲ့အရာတွေအားလုံးကိုသိနေတယ်။သူကပြောပြတယ်ဆိုတော့သူ့ကိုတတ်မယ်ဆိုပြီးသွားတယ်။အကုန်လုံးစစ်တပ်တွေအပြည့်အဝနဲ့သွားတယ်။ဒါမဲ့အဲ့ဒီစေတူကေဟာစီကတဲရနဲ့ထွက်လာတဲ့ခါကျတော့စစ်တပ်ကအများကြီးကိုတွေ့လိုက်။သူအရန်စိုးရိမ်ပုံသွား။ဆရာဘရိုလို့လေဒီမှာသူတို့ပြည်နေပြီ။အဲ့ဒီစေကလုံးဝတုံ့လုံးခြင်းမရှိဘူး။ဘာလို့လဲ။ဘုရားသခင်ရဲ့ကောင်းကင်တမန်မိရထားတဲ့သူတို့ထက်အများကြီးရှိနေတော့အဲ့ဒီစေကဝိညာဉ်ပစ္စည်းပို့နေခါကျတော့မြင်လိုက်တော့ပါအနေရဲ့ရှိရှိငါ့အတွက်စိုးရိမ်စရာမရှိဘူးဆိုတာသူတည်သွားတယ်ဟာလေလုယာကေဟာဇီကအဲလိရှေနာကိုတကောက်ကောက်တိုက်တဲ့ခါမှာအဲလိရှာပြုတ်တဲ့နမိတ်တဲ့ခဏလေးအမြဲတမ်းတွေ့နေရတယ်ဒါပေမဲ့ကေဟာဇီရဲ့ဖယားသခင်နဲ့ဆက်တွေ့လို့ကဘူးလဲဖယားအကြောင်းကိုနော်ဖယားသခင်ကသူ့လူမျိုးတွေချစ်တယ်သူ့လူမျိုးတွေရန်နဲ့ကာကွယ်ပေးတယ်နော်ကျွန်တော်အိုးစားရမရှိတဲ့ခါမှလည်းဘုရားသခင်ကပြင်ဆင်ပေးတယ်ဆိုတာတော့ပဲတတိကြတဲ့ခါမှတကယ်ပြဿနာအကြီးကြီးကြုံတဲ့ခါမှသူ့ရဲ့ဝိညာဉ်လေးမျက်စိပေါ်နေခါကြတော့အဲလိရှေမြင်တဲ့ကောင်းကင်ကသူ့ကိုမြင်နိုင်ဘူးသူအရင်ကြောက်သွားဒါပေမဲ့အဲလိရှေကကိုရောကေဟာဇီရဲ့မျက်စိဖုတ်ပြီးတော့မှဆိုသူ့ရဲ့ဝိညာဉ်ဖုတ်ပြီးတဲ့ခါမှသူလည်းမြင်တဲ့သွားတယ်ဟာလေလုယာဆိုတဲ့ဒီနေ့ကျွန်တော်အင်တာနက်ရေးခြင်းဖယားတခင်ကိုနားနဲ့တကြားတဲ့ခရီးရန်တက်တာမဖြစ်ဘူးအင်တာနက်ရေးခြင်းကျွန်တော်ခရီးရန်ဖြစ်တာဘလောက်ကြာပြီလဲတတိတော့ကြားရုံနဲ့တာဒီနေ့ခရီးရန်လုပ်ဦးမှာဖယားတခင်ကိုယ့်ရဲ့အတ္တတာစစ်မှန်တဲ့အတ္တတာနဲ့ကျွန်တော်ဝိညာဉ်မျက်စိနဲ့မြင်တဲ့လူကြီးမဖြစ်ချင်ကြဘူးဒီနေ့ကျွန်တော်ဝိညာဉ်မျက်စိမပွင့်တဲ့လူကြီးဒုက္ခရောက်တဲ့အခါအော်ဘယ်လိုလုပ်မလဲအမြင်နဲ့ပေါ့ကိုရောက်ခိုင်းနေကြတယ်သူတို့အထက်မှာနေတဲ့မှုဆိုတာရှိတယ်ခရစ်တော်ကနေတော့မာမီတက်ဖို့ပေးထားတယ်။နိုင်ငံတစ်ချစ်သည်လောကီပေးတဲ့ငင်းတစ်ချစ်နဲ့မတူဘူး။ဟာလေလုယာ။ဒါဒီပါနဲ့တင်းရဲ့အထက်မှာတကယ်စစ်မှန်တဲ့ခရစ်တော်ဝိညာဉ်တော်ရှိမှဆိုရင်ဘာဒုက္ခနဲ့မကြုံကြုံ၊ဘာအန္တရာယ်နဲ့မကြုံကြုံ၊ဘုရားသခင်ငါနဲ့အတူရှိမှဆိုတာအမြဲတမ်းသိတာဖြစ်တယ်။ဟာလေလုယာ။ဆိုတော့ဒီနေ့သူကအပိတ်ချင်တယ်။ခရစ်ယာန်ဖြစ်တဲ့တတန်းဘလောက်ရှိပြီလဲ။ဒီနေ့တတိယလုံးနားရဲ့ကြိုက်လို့ဖြစ်သလားခရိယန်တာမန်ခရိယန်တယောက်ပဲဖြစ်နေသလားဒီနေ့ဘုရားသခင်ကိုတကယ်ဝိညာဉ်မျက်စိကိုနားဖို့နဲ့ဒီနေ့ကိုယ်ပေါ်တဲ့လူဖြစ်နေတယ်ဆိုတော့တက်တာဆန်းစီကြရအောင်ဒီနေ့အနေနဲ့အတက်ကောင်အပေးချင်တာဖြစ်တယ်ရောက်စတဲ့ဖြတ်ရှင်ဘုန်းကြီးပြပါစေ